အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာအော်ဒီယိုစတောအနေပြန်လည်ကြိုဆိုပါရစေဒီမဖွေရနဲ့စိတ်ဝင်စားစရာကောင်းတဲ့တူတဆာဖေးရတာဆာဖေးများကိုနားဆင်ခံစားနိုင်ဖို့အတွက်ကျွန်တော်မြန်မာအော်ဒီယိုစတော channel လေးကိုပထမဆုံးအနေနဲ့ subscribe လုပ်ပေးကြအောင်ခင်ဗျာကျွန်တော်ဆက်လက်ဖတ်ပြနေတဲ့စာအုပ်ကတော့ဆီယာဖေးမြင့်ဘာသာပြန်ဆိုထားတဲ့အောင်မြင်ကြီးပွားရေးကျမ်းဝတ္ထုတစ်ခုဖြစ်တဲ့ baby လုံးမှာအချမ်းသာဆုံးပုဂ္ဂိုလ်ဆိုတဲ့စာအုပ်ပဲဖြစ်ပါတယ်ခင်ဗျာအခန်းတော့ပိန်ကျုံနေတော့အတပြာအိတ်ပြည့်တင်းလာစေမိနီလန်းခွနှစ်တွယ်ဘေဘီလုံဤခန္ဓာကြီးကျယ်ပုံဂုံတည်င်းသည်ယနေ့ခေတ်တို့တိုင်ပြန့်နှံ့ကြိုကြခဲ့၏မြို့တကမြို့တို့တွင်အချမ်းသာအကြွယ်ဝဆုံးမြို့အဖြစ်ခေတ်အဆက်ဆက်ပြောစမှတ်ပြုခဲ့ရသည်ဘေဘီလုံဤကြွယ်ဝလာတော့တဏှာဥစ္စာတို့သည်အံ့ချီမကုန်နိုင်အောင်ရှိခဲ့သည်ထို့သောအမှန်စင်စစ်ဘေဘီလုံသည်အစဉ်မပြတ်ကြွယ်ဝချမ်းသာခဲ့သည်ကမဟုတ်ပေဘေဘီလုံ၏ကြွယ်ဝမှုသည်သူ့မြို့သားနိုင်ငံသားတို့တနာဥစ္စာကြွယ်ဝချင်းကြောင့်သာဖြစ်သည်ချမ်းသာကြွယ်ဝမလာမီကမူဒီပုဂ္ဂိုလ်များသည်လည်းတနာဥစ္စာရှာဖွေရေးဤပညာများလေ့လာသင်ကြားခဲ့ကြရပေသည်တည်ရန်ရောအခါကဘေဘီလုံတွင်စာကွန်ပြင်းစိုးစံလေသည်၎င်းစာကွန်ပြင်းသည်ပီတူအများကိုရင်ဝဲတားကဲ့သို့ချစ်ခင်သည့်တရားတော်မင်းဖြစ်သည်စာကွန်သည်ရန်သူတို့အီလမ်မိုက်တို့အားတိုက်ခိုက်နိုင်နှင်းပြီးနေပြည်တော်သို့ပြန်ရောက်ရှိသည့်အခါအရေးကြီးသောအခြေအနေတရက်နှင့်ကြုံတွေ့ရသည်ရွှေတိုက်စိုးဝင်ကြီးကသူ့အားဤသို့ရှင်းလင်းတင်ပြသည်အရှင်မင်းကြီးလက်ထက်စောစောပိုင်းကာလမှာဆယ်မြောင်းကန်ချောင်းတွေဖောက်ဖျားကြောင်းကံဗိမှန်တော်တွေတိဆောက်တာကြောင့်တိုင်းသူပြည်သားဆင်းရဲသူများကအလုတ်အကန်ရကြပြီးစားဝတ်နေရေးပြေလည်ခဲ့ကြပါတယ်ဒါပေမဲ့ယခုအခါဒီလုပ်ငန်းကြီးတွေပြီးစီးသွားပြီဖြစ်တဲ့အတွက်တာမန်လုပ်သားတွေအလုတ်လက်မဲ့ဖြစ်ကုန်ကြပါတယ်သူတို့မှာဝင်ငွေမရှိတဲ့အခါကုန်တယ်ဈေးတွေအယားအဝယ်ကျဆင်းပါတယ်လေသမားရာသမားတွေရဲ့ထုတ်ကုန်ပစ္စည်းတွေလည်းရောက်မထွက်တော့ပါဘူးပီတူလူထုအများစုဟာစားရည်ရိတ်ခါဝေဖို့တောင်မတတ်နိုင်တော့အောင်ဆင်းရဲမွေးတည်နေကြပါတယ်တိုင်းပြည်တဝန်းလုံးဖွံ့ဖြိုးတိုးတက်စေဖို့ရွှေတိုက်တော်ကထုတ်ယူတုံးဆွဲခဲ့တဲ့ဘန္ဒာရုံငွေတွေကဘေးတူတွေလက်ထဲရောက်ကုန်ကြလို့လဲဘီရင်မင်းမြတ်ကမေးသည်မြို့တော်မှာရှိတဲ့ချမ်းသာသူလူတစုရဲ့လက်ထဲရောက်သွားပါတယ်ဖေနို့စစ်ပိတ်ပါထဲကနို့ရည်တွေစီးယိုကျသွားသလိုတိုင်းသူပြည်သားလူအများရဲ့လက်ထဲကိုရောက်ခဲ့တဲ့ငွေစရွှေစတွေဟာသူတို့လက်ကြားတွေကနေလွတ်ကျပြီးတကြွေတစုစီမှတွားစုဝေကြပါတယ်ယခုတော့ရွှေတိုက်တော်ကရွှေစငွေစစီးထွက်မှုရပ်တန့်သွားတာကြောင့်အများပြည်သူတွေမှာတခဏကင်ထားဖို့တောင်ဘာရွှေတူငွေစမှမရှိကြတော့ပါဘူးရွှေတိုက်စိုး၏ရှောက်တင်စကားကိုနားထောင်ကဘီရင်မင်းကြီးအတန်ကြာငင်းငိုင်တွေ့ဝေသွားသည်ဒီနောက်သူမေးသည်ဘာကြောင့်ဒီလူတစုကဒနာဥစ္စာအားလုံးတင်းကျုံရယူသွားနိုင်တာလဲသူတို့ဘာသာနီလန်တိကျလုတ်တက်ကင်တက်ကြလို့အောင်မြင်တာကိုအပြစ်တင်လို့တော့မဖြစ်ဘူးပေါ့သူဘာသာတရားတစ်ဖြစ်ရှာဖွေရရှိထားတာဖြစ်လေတော့သူစီကဥစ္စာကိုတင်းယူပြီးမရှာတတ်မဖွေတတ်လို့မရကြတဲ့အခြားပုဂ္ဂိုလ်များစီခွဲဝေပေးဖို့ဆိုတာလဲမလုတ်တင့်တဲ့ကိစ္စဖြစ်နေတယ်။ဒီလိုဆိုရင်စီးပွားဥစ္စာမရှာတတ်တဲ့လူတွေကိုရှာတတ်ဖွယ်တတ်လာအောင်တင်ကြပေးဖို့ကောမဖြစ်နိုင်ဘူးလား။နီလန်းတိတွားပြီဆိုတဲ့အခါသူတို့ဘာသာချမ်းသာကြွယ်ဝအောင်ရှာကြလိမ့်မပေါ့။ရှင်ဘီရင်ကဆိုသည်။ဒါတော့အများကြီးဖြစ်နိုင်ပါတယ်။အရှင်မင်းကြီးဒါပေမဲ့သူတို့ကိုဘယ်သူတင်ပေးမှာတော့အသိပညာတွေတင်ကြပို့ချနေကြတဲ့ဖျားဖုံးတော်ကြီးတွေကလည်းငွေရှာတဲ့အတက်ကိုတော့မတတ်ကြဘူးဒါဖြစ်ဒီမြို့မှာငွေရှာတဲ့အလုတ်ကိုအကျွမ်းကျင်ဆုံးပုဂ္ဂိုလ်ဟာဘယ်သူလဲအဲ့ဒီလူကိုရှာဖို့ရွှေတိုက်စိုးကြီးရဲ့မန်ပါငွေရှာအကျွမ်းကျင်ဆုံးပုဂ္ဂိုလ်ကတော့အချမ်းသာဆုံးပုဂ္ဂိုလ်ထဲကဖြစ်ရမှာပဲအရှင်မင်းကြီးအဲ့လေဒါဆိုရှင်းနေပြီပဲအာခတ်ပဲပေါ့ဘေဘီလုံမှာအချမ်းသာဆုံးပုဂ္ဂိုလ်ဟာအာခတ်မဟုတ်လားမနက်ဖြန်အာခတ်ကို
南斗可来吧。那年来，毕竟阿妹都命大，所以南斗都阿卡要来的。阿卡卡阿特可能是西边，多多阿远的马来昂，加马顺兰西边的，卡边奶奶里面么干的。阿卡没哈，贝比罗马阿产大宗不古说的阿曼贝拉，先不应该没的。第六杯标价售价吧的新名字，明白路。你呢？产大开大嘞？忙吧，贝比罗庙道嘛，路段也有难的，阿坤也对过，有比多呗，产大大吧。那个木拉个明码爸妈没事不啵？阿伦边边的产大钱的，谁都苦呗，稀开吧的，这边的爸妈没事吧不？阿卡都单比多几哈，这个呢没大没样偏的，偏样的张云家罗阿娘比多对。阿家没事，娘没事了，心也没得你的。等那屋上下达都留得住老家呗，谁他妈等那我接来过？来我接哦，等准备参加你家的。阿姑他们也参加个，贝贝龙哈，第一个爸妈阿参加最晚时候，苗道子皮热情的。阿弟老皮婆对，苗妈参加最晚的，不顾虑，阿苦他们家娘子是阿妹，第六是来昂。苗家不顾这个，我想你阿达比伢对，都定家别伢里面，爹妈阿克，最话产大昂老奶奶你懒对说的，得给死的啦，大瑞哈定家别路过伢奶的啦，你懒对个得给死吧的，是明子，比到路底要得他的比伢说的哈嘞，阿查路对个定家别路伢是咩话呗，先别人面那个到把子领多的，阿克。我家亲的自家个门票来打呗，单毕业阿爷给啥嘛？门把稳，汤圆没包，讲的不他妈做，江西阿的如果考来没，明日打比伢瑞个，多多个阿人顶背吧，多多干嘛的先，脑袋顶单瑞，性格性格比多家里没，我奶奶多天嘛，阿弟比伢，年纪大，食阿太单独慢的命，弟比伢顶困也家婆，我路拉的。阿卡卡身边啊，阿有阿代表卡扎因十来小点的，阿新民族的阿民族面，阿当上月破阿点把皮啊，就那牛马系的，等那屋上下坡呢，阿达比伢瑞个，过年阿达热闹大亲伢也，不过阿新民马爷呢，阿新民人民面，碰见的也多得也多，玩命玩打偏起为阿把门。水带手机过的，就农民阿多订单单提下呢，看嘛得苦，事情被迫没家被多木吧。提下有阿卡个贝贝龙嘛，阿边种送皮的，就农民也我阿得边一旁边皮个老，路上开的泥浪困难多个，订家边打皮吧没，那也得得办，看家的阿卡，毕竟明明也没多大，是呀阿卡。定价不差米，等那订单过，突然接他了，订单大的一片沙田盆里来的，你那个贝贝龙不伢贝马少东西，看嘛只苦提顿撇的，十万磅空单伢嘛，你伢有他家的，等那订单大伢写的，阿克谈了西边，都阿你口面的龙宝顿，阿没难大伢，不说突然他的，没快个来的苦嘛。没看我面，别人乱理也是的。哎，他被逼了嘛？阿强大总说的不顾别个，等单单的要个阿你是阿婆阿弟都表内的，有也搞了，都得对呢。爸妈没差哪把不？头先被阿卡卡都那样嘛，他那边是干啥等的？别明明也第三是接准备打算，就那地那样个那边，大问他上亲戚吧的。这种眼睛啊，深夜吧的，多多强大劲的，三大多，伊么当边边开吧的，一定闹多，强大嘴话哦，老少奶奶，你讲难讲，阿弟边伢对，这种也是比，得给强大哦，就咱老家难开吧的，阿苦边明明个，这种也，一定阿弟边伢对，你那对个可面都是偏起背吧路，阿没多其他吧的。第二呀嘛，乌沙巴他妈表情那个，就那西瓜，乌沙对个，阿有大松，就农松泥兰苗松呢，下克青皮巴的，说的阿七八，可苗都阿八问，
ဘယ်ဘယ်ပြည်လုံးမြို့တာထက်မှကျွန်တော်အခွင့်အရေးတစုံတရာပုံမရခဲ့ပါဘူးကျွန်တော်ရဲ့ဒနာဥစ္စာတွေကိုတူလောင်ခဲ့တဲ့ပထမဆုံးဘန္တာတိုက်ကပတ်ဆံအိတ်ဟောင်းတစ်ခုပါအဲ့ဒီပတ်ဆံအိတ်ဟာအမြဲဟောင်းလောင်းဖြစ်နေတော့ဒီအိတ်ကိုကျွန်တော်စိတ်ညစ်ပါတယ်ဒီအိတ်ကြီးဘယ်တော့မှဖောင်းလာမလဲဒီအိတ်ထဲကရွှေတန်တချွင်းချင်းဘယ်တော့ကြားရမလဲကျွန်တော်အမြဲတန်တတယ်တန်တယုံနဲ့တင်မနေဘူးပိန်နေတဲ့အတပြာအိတ်တိတ်ဖောင်းတင်းလာစေမဲ့ဘယ်လိုနီးလန်းတွေရှိတလဲကျွန်တော်အမြင်လိုက်ရှာတယ်အဲ့ဒီလိုရှာရင်းနဲ့နောက်ဆုံးမှာကျွန်တော်စုစုပေါင်းနီးလန်းခုနှစ်တွဲတွားတွေ့ပါတယ်အခုကျွန်တော်ရှေ့မှာစူဝေရောက်ရှိနေတဲ့ခမည်းတော်ကိုဒီနီးလန်းတွေကျွန်တော်တင်ပြပါမယ်ဒနာဥစ္စာရှာဖွေလိုတဲ့ဘယ်ပုဂ္ဂိုလ်မဆိုအသုံးပြုနိုင်တဲ့နီးလန်းတွေပါနီးလန်းခုနှစ်တွဲကိုတစ်နှစ်နီလန်တတွေစီကျွန်တော်ခုနှစ်ရက်တိတိဆက်သက်ရှင်းပြသွားပါမယ်ဂယုတဇိုင်နားထောင်ပေးကြပါပြီးတော့ကျွန်တော်ကိုငင်းခုံဝေဖန်ပါခမည်းတော်အချင်းချင်းလဲဆွေးနွေးကြပါဒီတင်ခန်းစာတွေနီလန်တွေကိုကြည်ကြည်ညံ့ညံ့နားလေသွားပြီဆိုရင်ခမည်းတော်အတပြာအိတ်ထဲမှာဒနမျိုးစိတ်ချမိပြီပဲဒီတင်ခန်းစာတွေရပြီးတဲ့နောက်ခမည်းတော်ကိုယ်တိုင်ဒီကနီးနာတွေကိုကျွမ်းကျင်လိမ်မာစွာအသုံးချပြီးဒနာဥစ္စာတွေတဖြည်းဖြည်းစုဝေးမိအောင်လှုပ်ဆောင်ကြပါကိုတန်ကျင့်သုံးအောင်မြင်ပြီးဆိုမှခမည်းတော်ဟာသူတပားကိုချမ်းသာကြွယ်ဝ၍နီးလန်းတွေဖြန့်ဖြူးပေးဝေဖို့အစဉ်တင့်ဖြစ်လိမ့်မယ်အဲ့ဒီတော့ပထမဆုံးကျွန်တော်ခမည်းတော်အိတ်တွေဖောင်းလာစေမယ်နီးလန်းတွေကိုအယိုးစင်အရှင်းလင်းဆုံးပြောပါမယ်ဒါကတကယ်ကြီးကျယ်တဲ့ဒနာဘိမှန်ကြီးတည်ဆောက်ဖို့အတွက်အခြေခံအုံမြင့်ပါအခြေခံအုံမြင့်ခိုင်မာမှအပေါ်ကိုဆက်တက်လို့ရပါလိမ့်မယ်အဲ့ဒီအခြေခံအုံမြင့်အတွက်ပထမဆုံးအုတ်ချက်ဒုံဟုတ်ပင်ကျုံတော်ပတ်ဆံအိတ်ဖောင်းတင်းလာစေရဲ့အတွက်ပထမဆုံးနီလန်းကအတပြာအိတ်ပြည့်တင်းလာစေမိအခြေခံပထမနီလန်းအာခကထိုင်ခုံတတိယတန်းတနင်္လာမှာထိုင်နေသည့်လေနဲ့ပုံရတော့ပုဂ္ဂိုလ်တယောက်ကိုအရင်ဆုံးလမ်းမေးသည်တငယ်ချင်းခမည်းပါအလုပ်လုပ်တယ်လေကျွန်တော်စာကူးစာရေးပါဆွင့်စည်းပြားတွေမှာစာထွင်းတဲ့အလုပ်ကိုလုပ်ပါတယ်ဟာအဲ့ဒါကျွန်တော်ပထမဆုံးလုပ်ခဲ့ဘူးတဲ့အလုပ်ပဲဒါဆိုခမည်းမှာချမ်းသာဖို့အခွင့်အလမ်းဟာကျွန်တော်နဲ့အတူတူလောက်ပဲရှိတယ်နောက်ဘက်ပိုင်းတနေရာရှိမျက်နာနီနီနဲ့လူတယောက်ကိုအာခမေးပြန်သည်ခမ ्या ကိုစာဝတ်နေရဲ့အတွက်ဘာအလုပ်လုပ်တလေဗျကျွန်တော်တတ်တလုပ်ငန်းလုပ်ပါတယ်စိတ်မွေးတဲ့လူတွေစီကစိတ်တွေဝေပြီးအသားကိုအင်ရှင်မတွေစီရောင်းတယ်တရေကိုတော့ဖနှတ်ချုပ်သမားစီတွားတွင်းရပါတယ်ခမ ्या အလုပ်ကလည်းဝင်ငွေရတဲ့အလုပ်ဆိုတော့ကျွန်တော်ဤသူချမ်းသာကြွယ်ဝနိုင်တဲ့အခွင့်အရေးရှိပါတယ်ထိုနည်း၎င်းပြင်အာခတ်အခြားသူများကိုလည်းတယောက်ပြီးတယောက်ဆက်၍မေးသွားသည်မင်းမြန်ပြီးသည့်အခါ၌သူကစကားစတင်သည်ကဲတပည့်တို့လောကကြီးမှာလူတွေဝင်ဝင်ရရှိနိုင်တဲ့နီလန်းတွေဘယ်လောက်ပိုးများတယ်ဆိုတာအခုခမားတို့မြင်ခဲ့ရပြီအဲ့ဒီနီလန်းတို့မဟုတ်လုံငန်းမှန်သည်မဟာလူတွေစီကိုစိုင်းရည်စည်းသလိုစီးစင်းနေတဲ့ရွှေဒင်းကားတန်းငွေဒင်းကားတန်းတွေပဲအလုတ်လုတ်တဲ့လူတိုင်းဟာဒီစီးကြောင်းထဲကအတပြာကိုကိုအစ်တဲ့မြောင်းတွေလို့ရတဲ့လောက်တွေယူနေကြတဲ့သဘောပဲတနည်းပြောရရင်အလုတ်လုတ်တဲ့လူတိုင်းပတ်ဆံအိတ်သေးကိုအတပြာစီးကြောင်းတစ်ခုမပြတ်စီးဝင်နေတယ်လို့ကျွန်တော်မြင်နိုင်တယ်ဟုတ်တယ်မဟုတ်လားတင်တန်းတမ်းများအားလုံးဟုတ်ကြောင်းဖြေကြသည်ကောင်းပြီလူတိုင်းမှာအတပြာစီးကြောင်းတစ်ခုစီရှိတယ်ဆိုရင်ချမ်းသာခြင်းတဲ့လူတယောက်ကသူ့မှာရှိပြီးသားခိုင်မာပြီးသားဖြစ်တဲ့အဲ့ဒီဝင်ငွေစီးကြောင်းကိုပဲအခြေခံပြီးမကြံစီမကြိုးစားတင့်ဘူးလားဒီအချက်ကိုလည်းတင်တန်းသားများသဘောတူညီကြသည်ဒီနောက်အာခကကျဲဥကုံတယ်ဟုဆိုတော့ပုဂ္ဂိုလ်အားမေးသည်ခမည်းကျဲဥတောင်းတလုံးသေးတို့နေ့စဉ်မနက်ပိုင်းမှာကျဲဥဆယ်လုံးထဲ့မယ်ညနေပိုင်းမှာကိုးလုံးပြန်ထုတ်ယူမယ်ဆိုပါတော့ကြာရင်ဘာဖြစ်လာမလဲတောင်းသေးကျဲဥတွေပြည့်လာမှာပေါ့ဘာကြောင့်လဲနေ့တိုင်းအဲ့ဒီတောင်းထဲကျဲဥတလုံးစီဖြစ်ပြီးနေတယ်လို့ဖြစ်နေတာကိုဒီအခါအာခတ်ကတင်တန်းသားများအားလုံးကိုပြုံး၍ကြည့်ပြီးပြောသည်က
Kamiyaro tema pasa ik pene de tu shitala. Patama tu do pian piondi. To nao ye jadi. Edi nao ma adabia pia chan nido. Tu do pasa ik dugo. We yan pia jadi. Hobi. Akucho no kamiyaro go. Edi pene de pasa ik dui. Piwa la pa zime. Se ni tuku pime. Eda ga pa le sodo. So so ga chewu konde go. Chono pioke. De atan lo pope. Kamiyaro pasa ik tego. Pasa se bia wunyi. Gu bia go tok dong ba. The bia chan ta ba. Edi nis ni go sa tin jin dong da ne. The bia ne. Kamiyaro pasa ik dui. Pongsa piu la ba le me. Ik tega. Shui sa ngui sa dui. Le lan la de ne emya. Kamiyaro sik dui. Chan ta mu ya la le me. Gu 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 jena aya mu. Si la cha le me. Chano bio de ni lan ka. Regu lun a ji de a dui. Kamiyaro a tim bati cha ba ne. Ma lao cha ma ye cha ba ne. Aman tiya so da dui ha. Am ye e de lu be. Yo shin de. Shin lin le gu de. Kamiyaro go chano. Be pong be ni. Chan ta ke de so de a chang. Pio bia me lu. Gdi be ke de. Chan ta po dui. Chano. Padma so. Sa ting ke da. E di ni lan be. Nago dong a chano. Basa e le. Pinka bia chan ni ke da bo. Chano alo san da dui. Bahad kuma. Pye si ma be na in de. E di ek ji go. Chano am ye jing se ke da. Dabe me e di ek te go. Basa. Se bia te bi yin. Gu bia be. Thok dong zwe de. Ni sni go. Let dui jin dong. Ta bi de nao ma. Chano ek de pye pye pao la ke de. Kamiyaro le e di atan jin dong me so yin. Chano ni du pye ma be. Di ni ya ma tu san de a chet ku. Chano bio ya o me. Ba chong di lo pye de le so da. Chano le me di bu. E da ga ba le so do. Ek te win la de. Se bia te ga gu bia go da. Thok dong be me. Chano a yin ga te. A tong a sa cha ma toa de a chong ba. Nuku mu la an ni atan te. Yo ba ma toa bu. Nao te che ga. Di ni si ni jin dong bi. Mya ma cha mi ma be. Ek te go ngui je dui a yin te a lue tuku win la de. Da ga ro piyat ki ye a lo do lu be. Chano so chin de. Yad miya ngui go gong ao ma tong bu. Da zik da bain chan ta ta. Su saong ta te so de lu si go ngui ha. Sho sho shu shu win la le si de. Win de miya ngui go a gong tong de. Pin chong do ee ne. Tu miyo go do. Yet na shui ngui dui ha. Chong pe toa le si de. Da chano go tui be. Eri do kamiya ro. Be a ya go lo chin taong ta cha ma le. Sa gong tau pui dui. Wu gong sa la dui. A saong a yao. A sin da za dui. The thing got the cana don't be piaque, gong song dome harula. Damam ho, sing shui yetana, me ya, do sick jay noane, a chowing way, do poame, long an yin ni myo na mudula. Eight take a tok don't like them, we do got, but a ma a myo as a losanda do it, do chile me. Eight tema jan yit de harugaro, do dia a myo as a pissy do, bang san yashi zile me. Jono beaching that, but ma think hansaga, era babe. Pain chong ni de, jono adabia ik, pi din la ao. A pi bike de, patama zo, sin yung ga, ik te te like de, basan se bia ma, gu bia go be, don de, so de le jin kan be. Edi a chet go, kamiyaro a chin chin jama, nyin kong sui nui ja ba, di a chet mamma bu lo yu sa lu si e, menepian ja ro, jono go bio ba, jono ro tapi sui nui ja da bo, di ne a po wo, di lao ba be. Nautanaut Dutia Nilan Dom Ho Muije Dong Sue Muni Salien di Ayejido Nina Dia Kamiyaro Teka Chopo Gurui Chono Go Mibare Goyare Wingwe Along Dona Dong Lo Achetui Mapi So Nang Dire Ludia Anene Wingwe Ye Se Pong De Bongo Belo Su Sao Nang Male De Dutia Ne Dindan Asama Akaka Yindo Zaka Asapu Lai Di Okay, mene dong ga kamiyaro athe ga pasan ik pende lu bende yao pa dele. Aalong ba be, dendan ta miya phe cha di. Ho bi, aalong pasan ik pende cha de, dawe me yaare wingwe chinga do matu cha bu mho la. Acho ga acha lu du te miya ji po ya de, wingwe chin tu ong do, acho ma mi ta su po ji cha de. Dawe me elo wingwe dwe mi ta su ache ne dwe matu ni re cha ga, ik a te ma pasan ma chan da chin cha do. Tu ni cha de. Era ba chao le.
ီနေရာမှာငွေကြေးသုံးစွဲမှုနဲ့ပတ်သက်တဲ့တတိပြုစရာအချက်တစ်ခုကျွန်တော်ပြောချင်တယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ကိုကျွန်တော်တို့ထိ ंछ ုံမှုမပြုတ်ဘူးဆိုရင်ကျွန်တော်တို့ရဲ့မတိုးမဖြစ်ကိစ္စဆိုတာတွေအတွက်ကုန်ကျငွေဟာတိုးတက်လာတဲ့ကျွန်တော်တို့ရဲ့ဝင်ငွေတွေနဲ့အမီလိုက်ပြီးတက်နေလိမ့်မယ်ဆိုတဲ့အချက်ပဲလိုအပ်ချက်နဲ့အလိုဆန္ဒကိုမရိုးထွေးကြစေချင်ဘူးဘယ်သူမဆိုဘယ်မိသားစုမဆိုလိုအင်ဆန္ဒတွေကိုယ်ဝင်ငွေအရဖြည့်စွမ်းနိုင်တာထက်ပိုနေတာကြီးပဲဒါကြောင့်မို့ကိုရှိတဲ့ငွေကိုကုန်အောင်သုံးတဲ့အချိန်မပြေဝနိုင်သေးတဲ့လူအင်ဆန္ဒတွေရှိမြင်ရှိနေတာလူတိုင်းဟာကိုဖြစ်စည်းနိုင်စွမ်းရှိတာထက်ပိုပြီးကြီးမားလေးလံတဲ့အလိုဆန္ဒဝင်ထုတ်ဝင်ပိုးတွေကိုထမ်းပိုးထားရတယ်ဥပမာကျွန်တော်ဆိုပါတော့ဒနာဥစ္စာကြွေဝတဲ့ပုဂ္ဂိုလ်အဖြစ်ခင်ဗျားတို့မြင်ကြတယ်ဒါပေမဲ့ဒီလိုကြွေဝတဲ့အတွက်ကျွန်တော်မှလူအင်ဆန္ဒမှန်သမျှပြေဝနေပြီလို့ယူဆရင်ခင်ဗျားတို့မှားမယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့မှာအစစအရာရာအကန့်အသတ်တွေရှိနေကြတာကိုကျွန်တော်မှာအချိန်ကအကန့်အသတ်နေပဲရှိတယ်ခွန်အားလည်းအကန့်အသတ်နေပဲရှိတယ်ခီးသွားမယ်ဆိုလဲသွားနိုင်တဲ့အကွာအဝေးအကန့်အသတ်ရှိတယ်စားတာမှလည်းအကန့်အသတ်ရှိတယ်တစုံတရာပျော်ရွှင်ခံစားမယ်ဆိုရင်လည်းဘယ်လောက်အတိုင်းအတာအထိထက်သက်တန်တန်ခံစားနိုင်မလဲဆိုတဲ့အကန့်အသတ်ရှိတယ်လေသမားရဲ့စိုက်ခင်းပြမှာကွဲလတ်ကြံနေတဲ့နေရာမှန်သမျှအမြင့်တွေလို့ရတဲ့နေရာမှန်သမျှပေါင်းပြင်တွေပေါက်ကြတယ်လို့လူတွေမှလည်းဖြစ်နိုင်ခွင့်အလားအလားနည်းနည်းပါးပါးရှိတဲ့အလိုဆန္ဒမှန်သမျှဟာပေါက်ဖွားရှင်တန်နေကြတာပဲဒါပေမဲ့အင်မတန်များပြားတဲ့အဲ့ဒီဆန္ဒတွေတဲကအနည်းငယ်လောက်သာခင်ဗျားတို့ခံစားနိုင်ကြတယ်ပြေဝနိုင်ကြတယ်အဲ့ဒီတော့ကိုယ့်ရဲ့နေထိုင်ပုံအလေးအထတွေကိုတည်တည်ချာချာဝေဖန်စီစီကြစီခြင်းနဲ့အဲ့ဒီလိုစီစစ်ခြင်းအဖြစ်အရင်တုန်းကမတုံးရင်မဖြစ်ဘူးလို့ခံယူခဲ့တဲ့အချို့ကိစ္စတွေဟာမတုံးရင်လည်းဖြစ်တယ်ဒါမှမဟုတ်ရှော့တုံးလို့ရတယ်ဆိုတာကိုတွေ့လာရလိမ့်မယ်ကိုတုံးဆွဲလိုက်တဲ့ပတ်စံတပြားတိုင်းအတွက်တပြားဖိုးပြည့်ပြည့်ဝဝရရှိစေဖို့ဆိုတာလက်ဆွဲဆောင်ဖို့အဖြစ်နဲ့တာထားဖို့လိုတယ်အဲ့တော့ခမားတို့အလိုဆန္ဒရှိတဲ့အရာပတ်စံအကုန်ကြခံပြီးဆောင်ရွက်ခြင်းတဲ့အရာစည်ရင်တွေကိုရှင်စီစာချက်မှာရေးထွင်းပါပြီးရင်ဘေဟာတွေကမလွဲမသွေလိုအပ်တဲ့ဘေဟာတွေကဝင်ငွေရဲ့စေပုံကိုပုံဆိုတဲ့တုံးဆွေးချင်းအကန့်အသတ်တွင်ဖြစ်နိုင်သေးရင်ဆောင်ရွက်မယ်ဘေဟာတွေကတော့ဖြစ်လုံးလုံးစေဘေနီးနဲ့မှမတတ်နိုင်ဘူးကိုဖြစ်စီနိုင်စွမ်းမရှိတဲ့များလစွာတော့အခြားအလိုဆန္ဒများစည်ရင်ထဲမှာပဲဒါတွေပါထည့်သွင်းပြီးမေးမေးပြပြနေလိုက်တော့မယ်စသဖြင့်တတ်မှတ်ရွေးချယ်လိုက်ပါအဲ့ဒီနည်းအဖြစ်ခင်ဗျားတို့ရဲ့ဘတ်ဂျက်ကိုစီမံခန့်ခွဲပါဝင်ငွေရဲ့စေပုံတပုံကိုလုံးဝမထိမတို့ပါနဲ့အဲ့ဒါဒီခင်ဗျားတို့ပတ်စံအိတ်ပြည့်တင်းလာစီရေးအတွက်ပဲဖြစ်ပါတယ်ပတ်စံအိတ်ပြည့်တင်းလာစီရေးဆိုတာဟာလေခင်ဗျားတို့ရဲ့ကြီးမားတဲ့အလိုဆန္ဒတစ်ခုဖြစ်ပါစေငွေကြေးသုံးဆွဲမှုကိုစောစောကဘတ်ဂျက်ခွဲတန်းချထားတဲ့ဘောင်းအတွင်းပဲအမြင်ရှိနေအောင်ထိမ့်ညှိဆောင်ရွက်ပါအဲ့ဒါဒီလေခမည်းတော်ရဲ့ဖောင်းတင်းလာမဲ့ငွေအိတ်တွေပြန်လေပိန်ကျုံမသွားအောင်ထိမ့်သိမ့်ပေးမဲ့ပထမအဆောင်အလျှောက်ဖြစ်ပါစေဒီအခိုက်မှာတင်တန်းသားတူထလာသည်သူကအနီရောင်နဲ့ရွှေရောင်ဝိယုံအထေကိုဆင်ရင်ထားသည်သူကမေးသည်ကျွန်တော်ဟာလွတ်လပ်တဲ့ပုဂ္ဂိုလ်တယောက်ပါကြေးကျွန်မဟုတ်တူအနေနဲ့ကျွန်တော်မှာဘဝရဲ့တာယာချမ်းမြေ့စရာမန္တမြကိုခံစားပိုင်ခွင့်ရှိတယ်အဲ့လိုယုံကြည်ပါတယ်တကယ်လို့ဘတ်ဂျက်တစ်ခုရဲ့ထိန်းချုပ်မှုအောက်မှာရှိနေပြီးကိုငွေကိုတုံးဆွဲတဲ့ကိစ္စကိုသူစီမံညွန်ကြားတဲ့အတိုင်းလိုက်နာဆောင်ရွက်နေရမယ်ဆိုရင်သူစီမံကြုံခံနေရတယ်လို့ဖြစ်မနေဘူးလားသူကြောင့်ကျွန်တော်ဘဝမှာစိတ်ချမ်းသာပျော်ရွှင်မှုတွေအများကြီးရုပ်ရော့သွားမှာပေါ့ကျွန်တော်အနေနဲ့ဝင်ထုတ်တွေထမ်းပြီးခီးသွားနေတဲ့ဝင်တင်လားတကောင်နဲ့ဘာမှမခြားဖြစ်သွားမှာပေါ့သူ့စကားအဆုံးတွင်အာခတ်ကမေးသည်ခမားရဲ့ဘတ်ဂျက်ကိုဘယ်သူရေးဆွဲမှာမို့လို့လဲမိတ်ဆွေဒါကတော့ကျွန်တော်ကိုယ်တိုင်ပဲရေးဆွဲမှာပေါ့စိုးတကတက်တူကဖြေသည်ဟုတ်ပြီအဲ့ဒီတော့ခမားပြောသလိုဝန်တင်လာပဲဆိုပါတော့
Dabame, di laha, tu jobo ma di me wun toko, tu go dan si sin kun si me so baro. Tu a tuan a tomo win a chom si de a te a lake dui, go zorui, tu tin bamla. Pe tin bamle, te kandara ki ye tuin tu ma lo a me, kao yoro, nye chow do ti me, a cha sana ye ka ti me, tau ye ti me, dabebo. Bajelo so de edi, mui jego, sinit ja, kang kwe tung swe mu te kuye, ye ye cheka. Go basa ek pe matwa ye, tenit a cha pit din la ye be. Tu a loka kamyama ma pimane lo ate haru ye, a cha a lo sanda du teka, pin nine de mya ye go, yashi ao a tok a ku pe po be. Teni bioya yen, de gay dan, ninika ga machide, de dinga a lo sanda du jang, kamya ye, mui je swa arwe gong kambi, de gay lo a che du, tight dan de, a lo sanda du, me pit si like, yama go, me pit on ga gui po a tu. Tushinida, Baje soda, maunida gutego, topia like the alinia to kulo babe. Kamiapasa ektega, mui yo bautuigo, tupia lake me. Yo bautu me, pain nine be bought. The gay a choshime kisaya to it, and we go sinet the jack, don't sweat tapo tuga, a tau aku, be lake me. Edido, pain chong de basa ek, pit din lao, guza be me, dutia senigaro. Edi baja be, mui jego sinet the jack. Kang kwe tung sui chimbe. Kamyado mamma pimene, tung sui yame kiksa dui dui. Mui je, tata mamma shipo a debe shido. A lo sanda dui. Liao bad do, chanta pio shimu dui dui. A gong a cha kanai po, eti tung sui mu, ne yap, boundi. Kamyado wingwe yet, se bong go bong so de, bound a duima, shipo, bache go, si sin yu se ba. Bido, eti a tang lina chin dong ba. Tatiani Tin the na osago, sat do boa ao, sang yer ba. Kamyado basa egdui, bi labi. Go yade wing we yet sebong the bongo, ding see that de a lit a ta yabi. Nwe go sinet the jack, can't quay don't sweat that labi, so de noma. So sound me la de mwe go, do boa ao, bello lomele. Dudo bello kainze mele soda, the sint that sinzaya lime. Mwe eagerly put that genie yada le. To mew a yata shida, a man bot. Dabi me, matu buabu, do go a yin tibi, the na osa, a suit away to cook, di sound and put lode. Tatiani na akaga, din dandam yago, piojadi. Bello di salmale. Dimwe go bello kainse jamale. Juno yet, patamazo, soon we a took lego, yin ni mew dancing got gamagong kebu, along, so shown to akede. A pip yak bonga. Juno now do piopia bame. Eti now ma, time we loaded. Jay tun lo nanshin. A garnet. A low load up, but a mazon a jay. Yinni mu na muga. A joe a miachino canzaya de. A gaga, nangan chatin bodu ne, bala de. Jay wa gong jandui. Do long out to a suit soundly she de. Dabi met the nest. Sat the carte we put mui a yin ni malo labu. Eti do mui boom we shan. She de do a tea mix we she got che de. Do got imitam pyama digi de bogo. Dindu look be young ya, bibi so de a carjado. Chingwe go a tone to go up my quet than sat there. A toga little do ye ye yo yo go beta. Now the jing, do basan chile a car. Janoga, butama, nit chile like de, mui yinti macabu, do see ga yare a tongue ba, bound be chile like de. Eddie lune. Jano a yin nigga the pee pee de lare. Yinni myona like de mui dui. Go eat tape young wind at Chima, a yin got it. Do do lada, do yada. Low, sick chantazia, gongam shibu. Come yado go. Do not coop your chin there. Ludi out, bail out to a wad the lay soda. Loloze, do eat tape. Bail out she need the lay soda upon mood medinebu. Do see go mwede, bail out we need the lay. Do eat go, mapia, pit dimpy. Name it, bail out the nasi jam you, do my she need the lay. Soda upon mada, deed it. Ludain lula at da era. Kamyado ma, siyama era. Go a low low nidi pizzi. Lepa twala nidi pizzi. Do a low a liao. Go ek tego, win la name. Mui si jang to ku siyame. Akuchano so yen, edilo. Win we si jang yu, chichi mama shide. Win we chima de tuet. Chino go, luchanda lo kone jada. Aka go, mui chichinha, chino a po.
ရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်လို့ပထမသင်တန်းဆင်းလိုက်ခြင်းပဲအဲ့ဒီကအတွေ့အကြုံယူပြီးနောက်ပိုင်းမှာတိုးပွားလာတဲ့ကျွန်တော်ငွေရင်းတွေကိုချေငါထားရင်းနှီးမြှုပ်နှံတာတွေတဖြည်းဖြည်းနဲ့ချစ်ထွင်လောက်ကန်လာခဲ့တယ်ကျွန်တော်အိတ်သေးကိုရွှေငွေရတနာဝင်လာစေမဲ့နေရာဌာနတွေဟာအစပထမပိုင်းမှာတစ်ခုနှစ်ခုပဲရှိခဲ့ရာကနောက်ပိုင်းကျတော့အများအပြားဖြစ်လာတယ်အဲ့ဒီတော့စဉ်းစားကြပါကျွန်တော်လှုပ်အားကရတဲ့မများလာတဲ့ဝင်ငွေကလေးအစတီးပြီးကျွန်တော်အတွက်ငွေရှာပေးမဲ့ကြေးကျွန်တွေရွှေထွက်မဲ့ကြေးကျွန်တွေကျွန်တော်ဖန်တီးရရှိခဲ့တာပဲသူတို့ကကျွန်တော်အတွက်အလို့အကျွေးပြုကြတယ်သူတို့ရဲ့တာသမီတွေသူတို့တာသမီတွေရဲ့တာသမီတွေအဆက်ဆက်ကျွန်တော်အတွက်အလို့လို့ကြတယ်နောက်ဆုံးကြတော့သူတို့အားလုံးရဲ့စုပေါင်းလို့အားနဲ့ကျွန်တော်မှာအခုလိုကြီးမားတဲ့ဝင်ငွေရရှိလာတာပဲဒနာဥစ္စာဆိုတာဝင်ငွေအတင့်အတင့်ရှိတဲ့လုပ်ငန်းအရင်းအနှီးတစ်ခုဖြစ်သွားရင်ကိုအလင်းအမြန်တိုးပွားလာတတ်တဲ့သဘောရှိတယ်ကျွန်တော်အဖြစ်ပြက်တစ်ခုပြောပြမယ်တခါတော့ကလေသမားတယောက်မှာတားကလေးတယောက်မွေးတော့သူ့မှာအပူအလျံရှိတဲ့ငွေတင်းကားဆေပြားကိုငွေတိုးချေးတဲ့လူစီတွားအပ်တယ်ဒီငွေကိုငွေတိုးချေးတဲ့အထဲထိတ်သုံးပေးပါသူ့သားအသက်20ပြည့်မှပဲပြန်ယူမယ်ပေါ့ငွေချေးသမားကလက်ခံတယ်လေးနှစ်ပြည့်တိုင်းငွေရင်းရဲ့လေးပုံတစ်ပုံအတိုးအဖြစ်ရစေမယ်လို့ကတိပေးလိုက်တယ်လေသမားကလည်းအတိုးငွေတွေပါချေးတဲ့အထဲထဲ့တုံးဖို့မာထားခဲ့တယ်သူ့သားအသက်20အရွယ်ရောက်တော့လေသမားကငွေချေးသမားစီတွားပြီးအခြေအနေကိုစုံစမ်းတယ်အဲ့ဒီအခါငွေချေးသမားကသူ့ငွေတွေဟာနှစ်ထပ်တိုးနဲ့တိုးပွားနေတာဖြစ်လို့ယခုဆိုရင်ငွေမူလငွေဒင်းကားဆယ်ပြားကနေ30ပြားခွဲအထိတိုးတက်သွားခဲ့ပြီးဖြစ်ကြောင်းပြောပြတယ်လေသမားအယံဝမ်းတာသွားတယ်ဒါပေမဲ့ဒီအချိန်မှာလဲသူ့သားမှာငွေလိုမနေသေးဘူးဆိုတော့ပတ်စံတွေကိုဆက်ပြီးချေငါပေးဖို့မာချပြီးထားခဲ့တယ်။တားဖြစ်သူကသူအသက်50အရွယ်ရောက်တဲ့အချိန်အဖေလေတမကြီးလဲကွယ်လွန်ပြီးဆိုတဲ့အချိန်ကျမှသူတို့သားအဖအပ်ထားတဲ့ငွေကိုပြန်တောင်းတဲ့အခါငွေချေးတမကစည်ရင်းတွတ်ချက်ပြီးတဲ့နောက်သူ့ကိုငွေတင်းက169ပြားတိတိရှင်းပေးလိုက်တဲ့။နှစ်ပေါင်း50အတွင်းမှာဆက်ကွန်နစနီပါတိုးလာတာဟာအရင်အနည်းတစ်ခုအဖြစ်ပြောင်းသွားတဲ့ငွေကြေးတစ်ခုရဲ့တိုးပွားနိုင်မှုစွမ်းအားကိုပြတာဘာမှလုံရတာမဟုတ်ဘူးခြေထားယုံတက်တက်ပဲရှိသေးတယ်ဒါကြောင့်မို့ပိန်ချုံနေတော့ပတ်စံအိတ်ပြည့်တင်းလာအောင်ကုစားပြီးမဲ့တတရစင်းနီကကိုစုဆောင်မိတဲ့အတပြာငွေဒင်္ဂါတိုင်းကိုကျွေးနွားများတစ်ဖွဲထင်းချောင်းခိုင်းစေဖို့သူတို့ရဲ့အမျိုးအနွယ်တွေထပ်ဆင့်ပေါက်ဖွာပေးစေဖို့အဲ့ဒီနည်းအဖြစ်ခမည်းတော်ရဲ့ငွေအိတ်ကိုဒနာကျေးငွေတွေတတွင်တွင်စီးစင်းစေဖို့စီမံဖန်တီးရေးပဲလို့ပြောချင်ပါတယ်စတုထနီလန်တင့်ဒနာဥစ္စာများမဆုံးပါရအောင်ထိမ့်သိမ့်ကာကွယ်ပါကံကြမ္မာဆိုးဆိုတာတွေကတောက်ပတဲ့ပစ္စည်းမျိုးကိုနစ်တဲ့လက်ရှိတယ်ဒါကြောင့်မို့အိတ်ထဲမှာရွှေတူငွေစရှိလာရင်အဲ့ဒါမပြောက်ပြက်အောင်ဂရုတစိုက်ထိမ့်သိမ့်ကာကွယ်ဖို့လိုတယ်ဒီမှာလဲအလေးအကျင့်လိုတယ်အိတ်ထဲမှာနည်းနည်းပါပါရှိစဉ်ကစပြီးလေ့ကျင့်ထားမှနောက်တစ်နေ့များများရှိလာတဲ့အခါထိမ့်သိမ့်တတ်မယ်ဤဒီကစတုထားနှင့်တင်ဒန်းအစတွင်အာခတ်ပြောကြားတော်စကားဖြစ်သည်အိတ်ထဲမှာရွှေတူငွေစရှိတဲ့လူတိုင်းဆွေးဆောင်ဖျားယောင်ခံရစမြဲပဲဘယ်လုံငန်းသေးရင်းနှီးလိုက်ရင်တော့အကျိုးအမြတ်တွေဘယ်လောက်ကြီးရသွားမယ်ဆိုတဲ့အခွင့်အရေးမျိုးတွေပေါ့အထူးသဖြင့်မိတ်ဆွေတွေဆွေမျိုးသားချင်းတွေကိုယ်တိုင်လုပ်နေတဲ့အလုပ်မျိုးတွေဒီနေရာမှာကျွန်တော်အလေးထားပြောချင်တာကရင်းနှီးမြှုပ်နှံမှုပြုတဲ့နေရာမှာပထမဆုံးတတိပြုရမယ့်အချက်ကခမားရဲ့ရင်းနှီးငွေလေးပျောက်ပြက်မသွားရေးပဲအချို့အများအများကြီးရနိုင်တယ်ဒါပေမဲ့ကိုယ်ငွေရင်းလဲပြုတ်ချင်ပြုတ်သွားနိုင်တယ်ဆိုရင်ကျွန်တော်ကတော့အဲ့ဒီလုပ်ငန်းမျိုးမှာမရင်းနှီးဘူးရင်းနှီးမြုပ်နာမှုမပြုတ်ခင်ကိုယ်ငွေလေးထည့်မပေးလိုက်ခင်အဲ့ဒီလုပ်ငန်းကိုဂရုတစိုက်လေ့လာဖို့လိုတယ်ကိုယ်ငွေပြန်ရနိုင်မရနိုင်တေချာအောင်လုပ်ဖို့လိုတယ်နေ့ချင်းညချင်းချမ်းသာချင်းစိတ်နဲ့
zoom lo ya bu. Ludia go ching army so in le, Eddie Lupian sap bina mala. We jine patte yin, gadidi de asin la siela. Go bim bim bam bam shabwe su sound tadali, do go less out to abid lo. Pitu amala, sat the pit, jo din sinza din de. Long an ne bed kuma, yin yu nampo. Anna mum pu me, Eddie long ama. Chayon nai de andiye du a chow. Ti chuan ao a yin le la tapo, lode. Chono patama su mui le. Tu pua ao lo donga ro, lo wa a show ne yin san kiare. Tenit lo, cho cho chan chan ne, su sound taki de miago. Chono opo de ma, es mu let te te like de, es mu ka ho pin le yacha. Tanya miogo. Gong yang gong we, duama, es mu ka ho ma, si de. Finishan dui si ka cha pa chao mien yet na dui chuno ngwe ne we la bi me di pyan yau do pyan yang lo ya de a myat ko ti yau to we yu me lo tu ne chuno tabo tu ja de da bi me tu finishan dui ka lu lein dui be plin kwe dui nya pi yang the lite de chuno su ngwe le ai di ma pyan da be long ga ne pat tet de a twet a chong a mya ji shi la pi de Digne mado, opok the mago, chowwe kinda, bellow you ya yaw the legend or deep bee bob ya. Taja mo comiado go legend or a duijong, gayade a dinan dui, a jam beach in there, yinim yon and de soda ma. Go mui yin, so shong dwanade and de edu a mien si de, eddy dog, go a di a mien le, nen nego, lo lau be a tinne a ye go be malone. Look da kinda de lude. Longa a chum ya kanzani jarre poku rene, suenwe me miam pima, lota po gowner. Dilo poku re, twa me ya a chan, gown yang gowre, a kame yale shibade. Eddie a chan ya ha, kamya, yinim yon name, we yin lako tampo shinade. Pa chong le soro, Eddie a chan yan lida maya kebu soye, Eddie we yin along so shong de a pimio, jong chin jong nang dago. Ta chong mo kumyado ye, bin chong de, Pasan ik piet din la ze po. Eti piet din sa ik li piang de lin kam dwa ao. Sang shop ga gwe po. A tau gu bu me stota se ni ga ro. Kamyaru ye ngui yingo. Sik cha ya de ta na miu. A lu si de a ka piang le ya yu nai me. Ni ya miu. Din din de a jo mya. Mok cha ya si nai me. Ganda miu ma da. Miu nan po ne. Lo nga a dui a jong si du miya go. Tan bin ni no bi. Duro tanga a chan gong nyang gong mia, ya yu a don chapu be, pide lo, juno solo chimare. Pinsmani Go by ain di sao chingo, a jo a mia shido, yinim yo namu de ku a pit, sang yu ba. Pinsmani din dandu a kaka, sakasa dindi. Go ye wing we ye, se bong go bongo, sa wood ne moon it, the cha chanta bio shim. Mukiza do it, lia ta tamatade lutiao ha. A keju eddy sebong go bong tema. The zig the de dago, yinim yon nampo, pay you nigh ome soyen. Do ye the na oxadu ha. The cha do nyate bo be lin lim yam yan do the lama di chade. Eddy lo do chit can't quite tade, yinim yon nangwego. A don't you put a tinto zo near who she de. Edda go by in yawe. Chonoro baby lo ma si de miu tu miu ta a miya a piya ma. Ni tan ya de o in ni ya ma kaun cha bu. In la ka dwe a sa ma tan pi cha ya bi. A khan li dwe cha ro in ma tan chi miyao cha de. In si ma miya ma si shun lan zi ya. Di piin pa man sai po a dwe. Pa o to o sa ni ya tao ma ya nang cha bu. Ka li dwe so yin le ni pa de lan jo lan cha dwe te ma be ka za cha ya de. Ka li dwe dwe. Lulu la la sok zazia, quella machibu. Ancient madu at what? Deep in bumping. Sizia, me nea machibu so ye. Mita su de zuha. Boye daya chami mudwe. Bipi wawa kanzana mam hobu. A la tu mita su ye. A ji ake yaucha tia an nele. Go in. Go changa tote a digo. Go dang. Kusus ado yada mu. Go subi kinga. Subi dine. Why a yet bulo tau donang dam yung si de a car? Be lao chan da zia gondole. Go o ingo, go by sang yam, eh? One meow gong yuzwa, bu soup yotown name,
ကိုပိုင်ချံဝင်းရှိမယ်ဆိုရင်လူတယောက်ဟာကိုကိုကိုယုံကြည်မှုရှိလာတယ်လောက်ကန်ဆောင်ရွက်မှုမန္တမြမှာပိုပြီးအင်အားရှိလာတယ်ဒါကြောင့်မို့ခင်ဗျားတို့အားလုံးကိုကိုနေအင်ကိုပိုင်ဆိုင်အောင်ဒုမဟုတ်ကိုပိုင်အင်ရခုရရှိအောင်ရင်မှန်းချက်ထားပြီးစူးစမ်းဖို့ကျွန်တော်တိုက်တွန်းချင်တယ်အဲ့ဒီလိုကိုပိုင်အင်တခုရဖို့ဆိုတာတိတ်ခဲခဲတဲ့ကိစ္စလားဆိုတော့မဟုတ်ပါဘူး ရွေချက်ခိုင်ခိုင်မာမာရှိတဲ့ဘေပုတ်ကိုအတွက်မဆိုဖြစ်နိုင်တဲ့အရာတစ်ခုပါအခုဆိုရင်ကျွန်တော်တို့ဘီယံမင်းမြတ်ကဘေဘီလုံမြို့တော်ရဲ့နေနမိတ်တဲ့တိုင်းကိုအများကြီးတိုးချိတ်ပေးလိုက်တော့မြို့ဧရိယာအသွေးမှာကိုမြေလူမြေလက်တွေအများကြီးရှိနေပြီအင်မတန်မှကိုတင့်တင့်လျောက်ပတ်တဲ့နှုံးထားနဲ့အိမ်မြေတွေဝေလို့ရနိုင်နေပြီအိမ်ဆောင်ဖို့ကိစ္စနဲ့ပတ်သက်လို့လဲငွေချေးတဲ့လူတွေရှိတယ် ဒီလူတွေကကိုမိသားစုအတွက်ကိုပိုင်အိုးအိမ်တစ်ခုဆောက်လုပ်ခြင်းတဲ့ပုဂ္ဂိုလ်မျိုးကိုအတိအမှတ်ပြုကြပါတယ်။အုတ်တဲစသည့်အိမ်ဆောက်ပစ္စည်းဝယ်ယူဖို့ဆောက်လုပ်ရေးသမားတို့ရောအခကျင်းဝင်ပေးဖို့အတွက်ချင်းကားလို့ရပါတယ်။တစ်ခုပဲရှိတယ်။စုစုပေါင်းကုန်ကျစရိတ်ရဲ့ရာခိုင်နှုန်းဘေးရွေ့ပေများတော့ခမားတို့ဘာသာစုဆောင်ထားရှိပြီးဖြစ်ကြောင်ပြနိုင်ဖို့လိုတယ်။ကိုမှရှိတဲ့အခြ
Pini yade, in laka ha, goodbye in a twat, a yitja sang with pitwame, lo a yin, nene tapi yama bo, net doja a car, tree dwame. Eddie a car below, six chantazia gomle. Dampo jima de pisi to cook. Go, goodbye pitwabi. Shimbiyin go, in kum ye kum piya daga lelo. The cha ba da wu mam shibu, mima ga mit tema. A wood dwash or die. Sick the ye igne ye cut like it. Chante sick tap you tatter up in lady. Ye long a tea and nampi lado. Kususa, jizan, belau sick chantazia gondle. Go by in she the ludia yashi nide. Chanta du cardui. A meow a meaba. Dee a tema a ye jizo a chet the cougar. In la come a biado de a dot. Go wing me dui. A meaji a patin chimber. Lo a chet dui a gong don't swear nide. A lo sanda dui, do de pisi nide. Su sang we, yinni milk nang we dui, do che conquela nide, taja molo bing cho nido, by san e, pit din laze po. Bin sama se niga, go by in ya the cook yashi ao, sang yu ye ve lo, jono solo chin pipare. Satama ni, anaga at what wing we de cha ao, sang yu ye. Satma ni ting kansa go akaka ido satindi. Ludaye buaha glitting a pika satinbi. O mean yin yo chine asuntayade. Mo o king quelun tware lu. Amyaga luyen. Daha alun ye dwaya lanjambe. Edido ludai ludaima. Uza minza shatapu sodaha. Maluematui lo yame kisa tia pilare. Now to cook a sozoga biodalo. Ayu metan king quelun dwada. Mato the sap pike di shido. Jan hit to meet asu doka mayao yale ao, jodin bin simu, but tapu lore. The naoza sharp with talo, bubu shan shan yashi, lajare lum yaha, anaga to yinni myo nampo, damam ho, densi to mi po, jansi jaya lime, edi niyama, nila atu to shibare. Shingwe yet anadu go, o the lone te tebi, mi jima, myo talu yare. Tabi me same chayabu. Bailout. Yulio we were yoktare yet an a pipe, mapia a gay canade, to coat the word to ye, let him meet one nine day, and ye see there. Be dom, ye ma mukta chin apje, bama do bamalanabu, dee a chancy mute no amabibu. A techila reca, go let the zone dea, she also be the choka, me lay ya lay wede, ain't we wede, dodge no lacande. Indo miyaro soda. Now the ne benia garopi bello dampo shila nine de soda go to a chemio goopy where you tame so yin. Go to the gego lo at the chincharo dampo miaji boopy ya nine de. Dijate male, mayan caro lo boma wingwe she nine de. Not cookang we do charre lucima at tada. Go tan nine de lao a tin si mamma le atwa. Edi ga yare at dogo ba a yin a pit tapshe.
ဖြည်းဖြည်းနဲ့ငွေလုံးငွေရင်းတစ်ခုဖြစ်လာမယ်ကျွန်တော်တည်တဲ့ဖနှတ်ချုပ်တမားတယောက်ရှိတယ်အင်ဆန်ဆိုတာသူကျွန်တော်ကိုပြောပြတယ်သူရှင်းနှစ်လုံးလုံးငွေသူချေးတမားစီမှာတပတ်ကိုငွေတင်းကားနှစ်ပြားမှမှန်ပေးထားတာမကြာခင်ကငွေချေးတမားကသူ့ကိုစီရင်တွက်ပြလိုက်လို့အရန်အောင်အောဝန်တာဖြစ်သွားတယ်သူစုငွေကိုငွေချေးတမားကလက်ရှိထုံးစံအတိုင်းလေးနှစ်မှာငွေရင်းနဲ့လေးပုံတပုံအတူပေးတာဆိုတော့အခုနေသူ့ငွေကိုပြန်ယူရင်အတူရောအရင်ပါစုစုပေါင်းငွေတင်းကားတစ်ထောင်နဲ့40ရမယ်တဲ့အဲ့ဒီမှာကျွန်တော်ကလည်းကနန်းတွက်တက်တဲ့လူဆိုတော့သူပိုပြီးအသက်သွားအောင်ထပ်တွက်ပြလိုက်တယ်။ယခုတိုင်းတပတ်မှနှစ်ပြားစီသူနောက်ထပ်ဆက်စုမယ်ဆိုရင်72နှစ်ကြာတဲ့အခါစုစုပေါင်းငွေတင်းကား4000တိတိရရှိမယ်ဆိုတဲ့အကြောင်းအဲ့ဒီလောက်စုမိသွားပြီဆိုရင်တော့နောက်ပိုင်းဘာအလုံးမှမလုပ်ပဲထိုင်စားမယ်ဆိုရင်တောင်းဒီငွေနဲ့အေးအေးဆေးဆေးထိုင်စားလို့ရသွားပြီ။ဒါကပတ်စံများများကြီးရှားလို့မရတတ်တဲ့လူတယောက်ဟာတောင်နည်းနည်းချင်းမမှန်စုဆောင်းသွားရင်နောင်ရေးစိတ်အေးရနိုင်တယ်ဆိုတဲ့အကြောင်းပြောတာဒါပေမဲ့ဒီနေရာမှာပို့ပြီးအရေးကြီးတဲ့အချက်တစ်ခုကတစ်ဖက်မှာဖနှတ်ချုပ်တမားလိုဝင်ငွေနေတဲ့လူတယောက်ဒီပင်ကြိုတင်ပြင်ဆင်မယ်ဆိုရင်နောင်ရေးစိတ်အေးရနိုင်တယ်လို့နောက်တစ်ဖက်ကြပြန်တော့ကြိုတင်ပြင်ဆင်မှုတာမရှိဘူးဆိုရင်ဒီကနေ့ဘယ်လောက်ဝင်ငွေကောင်းနေတဲ့ပုပ်ကိုဖြစ်ဖြစ်ငွေအရင်အနည်းဘယ်လောက်ကြီးမားသူဖြစ်ဖြစ်ကြီးရင်အိုမင်းချိန်မှာဒုက္ခရောက်သွားနိုင်တယ်တကယ်၍အရွယ်မတိုင်မီကွယ်လွန်ခဲ့မယ်ဆိုရင်သူ့မိသားစုအားကိုးရမယ်ဖြစ်သွားနိုင်တယ်ဆိုတဲ့အချက်ပဲဒီနေရာမှာကျွန်တော်ကောင်းထဲတွေးမိတာလေးတစ်ခုတောင်ပြောချလိုက်ခြင်းသေးတယ်တနေ့ကျရင်လက်မြင်တဲ့လူတွေကမိသားစုအရေးတွေတွေးပူတူတွေအတွက်အဆင်ပြေစေမယ်ငွေစုနည်းတစ်ခုတီးထွင်လာနိုင်တယ်ခမားလာစီငွေနည်းနည်းစီတာကျွန်တော်အစီမမအပ်ပါဒီလိုအဆက်ကာလမှာခမားကွယ်လွန်ခဲ့သည်ရှိတော့မိသားစုအတွက်အထောက်အကူရမယ်ငွေကြေးပမာဏဘယ်လောက်ပေ၍ပေါ့အဲ့ဒါကိုသူတို့ကိုထုတ်ပေးပါမယ်အကေ၍ဒီကြားတဲ့ခမားမတည်ပဲကျွန်တော်အစီမမစုရင်နဲ့ခမားကွယ်လွန်သွားရင်ကျွန်တော်ထုတ်ပေးရမယ်ပမာဏအထိပြည့်သွားခဲ့ရင်ခမားငွေခမားပြန်ယူပါဆိုတာမျိုးလှုပ်လာနိုင်တယ်ဒီလူတည်ရင်မိသားစုဒုက္ခမရောက်စေရပါဘူးလို့အာမခံရင်းနဲ့ဟိုလူစုငွေကရမယ်အတိုးကိုအပြန်အလှန်တဘောသူတို့ကစားတဲ့နီးပေါ့ဒီနီးမျိုးပေါ်လာမယ်ဆိုရင်ကျွန်တော်တို့တဘောကြတယ်လူတွေအတွက်အများကြီးစိတ်ချမ်းသာစရာတစ်ခုဖြစ်သွားမယ်ဒါပေမဲ့ဒီနေ့တော့မဖြစ်နိုင်သေးဘူးဘာကြောင့်လဲဆိုတော့ဒီအလောက်ကလူတက်တန်းတွေနဲ့ချီပြီးလုံရမှာဖြစ်နေတယ်။တားစင်မြေဆက်အသွွန်ရှည်တည်တံ့ဖို့လိုတယ်။လုပ်ငန်းရှင်ကလည်းရှင်ဘရင်လောက်ယုံကြည်စိတ်ချလို့ရတဲ့ပုံကူမျိုးဖြစ်ဖို့လိုတယ်။အဲ့ဒါကတော့ကျွန်တော်ရဲ့စိတ်ကူးယဉ်မှုတစ်ခုပါ။ဒီကနေ့အဖို့မှာကျွန်တော်တို့တတ်နိုင်တာစောစောပိုင်းကျွန်တော်ပြောခဲ့တဲ့အိုးအိမ်မြေယာဝေယူစုဆောင်တဲ့ဤအချိန်ကာလနဲ့အမျှတဖြည်းဖြည်းတိုးပွားနေမဲ့နေရာမျိုးမှာဒီနီးမြုပ်နံတဲ့နီးစတာတွေရှိပါတယ်ဒီနီးတွေအဖြစ်မိမိကြီးရင်အိုမင်းတဲ့အချိန်မှာချို့တဲ့နွမ်းပါမနေအောင်ကာကွယ်နိုင်တယ်မတော်တဆမိမိစောစီးစွာကွယ်လွန်ခဲ့ရင်လဲကြံရစ်သူမိသားစုဒုက္ခမကြီးမားရအောင်စောင့်ရှောက်ထောက်ကူနိုင်မှာဖြစ်ပါတယ်ဒါကြောင့်မို့ဒီကနေ့ကျွန်တော်ပြောချင်တဲ့ပိန်ချုံတော်အတပြာအိတ်ဖြစ်တင်းရေးဆိုင်ရာသတ္တမစေနီကဘေသူမပြေးမလွတ်နိုင်တဲ့အိုနာတေဘေးအရေးကိစ္စများအတွက်ကြိုကြိုတင်တင်ပြင်ဆင်ထားဖို့ပါပဲလို့ကျွန်တော်တင်ပြပါရစေတတမနီဝင်ငွေရှာဖွေနိုင်စွာတိုးတက်အောင်လုပ်ပါဒီကနေ့ခမားတို့ပိန်ချုံတဲ့ပတ်စံအိတ်ပြည့်တင်းလာစေရဲ့အတွက်အရေးကြီးဆုံးစေနီတစ်ခုကျွန်တော်ပေးပါမယ်ဒီနီးကတော့ငွေနဲ့မဆိုင်လူနဲ့ပဲဆိုင်ပါတယ်ခမားတို့အတီးတီးရဲ့စိတ်ဓာတ်နဲ့ဆိုင်ပါတယ်လူတွေရဲ့ဘဝထဲလူတွေရဲ့စိတ်တန်ထဲမှာကိန်းအောင်းနေတဲ့၎င်းလူကိုအောင်မြင်မှုရှုံးနိမ့်မှုတွေဖြစ်စေတဲ့အရင်ခံတရားတွေအကြောင်းကျွန်တော်ပြောမှာပါတတမနေ့၌အာခတ်ကရင်းတို့အစချလိုက်သည်များမကြခင်ကလူငယ်တယောက်ကျွန်တော်စီပတ်စံချေမလို့ရောက်လာတယ်ဘာအတွက်ငွေလိုတယ်လဲ
ကျွန်တော်မေးတော့ဝင်ငွေနဲ့ထွက်ငွေမကမိလို့တဲ့အဲ့ဒါနဲ့ကျွန်တော်သူ့ကိုရှင်းပြရတယ်ဒီအတိုင်းဆိုရင်မောင်ရင်ကငွေရှင်အမြင်မှာဘယ်လိုမှလက်ခံနိုင်စရာမရှိတဲ့လူတစ်ယောက်ဖြစ်နေပြီဝင်ငွေကထွက်ငွေထက်နည်းနေလို့ငွေပိုငွေရှာမကြံသူတစ်ယောက်ဟာချေးငွေကိုဘယ်လိုဆတ်နိုင်မလဲပေါ့အဲ့ဒါကြောင့်သူ့ပြဿနာကိုဖြေရှင်းနိုင်မယ့်နီးလားဟာငွေချေးဖို့မဟုတ်ယခုထက်ဝင်ငွေတိုးအောင်စူးစမ်းရှာဖို့တာဖြစ်တဲ့အကြောင်းပြောပြပြီးအဲ့ဒီအတွက်သူဘာတွေဆောင်ရွက်ဖူးတယ်လဲမင်းများကြည့်တဲ့အခါကျွန်တော်တတ်နိုင်တာကတော့တသေးစီမှာလောက်ခတိုးတောင်းဖို့တခုပဲရှိတယ်တဲ့ပြီးခဲ့တဲ့တလအတွင်းတသေးကကျွန်တော်တင်ပြတာ6ကြိမ်ရှိသွားပြီဒါပေမဲ့အကြောင်းမထူဘူးဒီထက်မကတော့လဲဘယ်သူမှပြောနိုင်မှာမဟုတ်ဘူးလို့သူကဆိုတယ်ကြားရသူအတွက်တော့ပြုံးချင်စရာပါပဲဒါပေမဲ့ရိုးရိုးသားသားပြောချတာပါပြီးတော့သူ့မှာဝင်ငွေတိုးတက်စေဖို့လိုအပ်တဲ့အရေးကြီးသောအရေးအတွေ့တရရှိနေတာလဲသူ့စကားအရာပဲတည်ရတယ်ဘာလဲဆိုတော့ဝင်ငွေတိုးတက်ရရှိခြင်းနဲ့ဆန္ဒတော့သူ့မှာပြင်းပြင်းပြပြရှိနေတယ်ဆိုတဲ့အချက်ပဲဒါကြောင့်မို့တထေးကိုခဏခဏတွားပြောနေတာလေအလိုဆန္ဒပြေဝဖို့အတွက်သူလှုပ်ဆောင်နေတဲ့နီလန်းကိုဒါကျွန်တော်ပြုံးမိတာသူအလိုဆန္ဒရှိတာကိုတော့အတိအမှတ်ပြုရမယ်တန်ဖိုးထားရမယ်ဘာကြောင့်လဲဆိုတော့တစုံတစ်ခုဖြစ်မြောက်ဖို့အတွက်ဥစွာပထမအဲ့ဒီကိစ္စဖြစ်မြောက်စေခြင်းတဲ့အလိုဆန္ဒရှိရမယ်လေအလိုဆန္ဒဟာပြင်းပြထက်တန်နေရမယ်ဒါပေမဲ့ထက်တန်ယုံနဲ့မပြီးဘူးတိကျဖို့လဲလိုသေးတယ်ရေပူရဆန္ဒတွေတိတိကျကျမရှိတဲ့ဆန္ဒတွေဟာခွန်အားမရှိဝိုးတိုးဝါတာလိုချင်တတ်မဲ့မှုလောက်နဲ့တာဘာမှဖြစ်မလာဘူးဥပမာဆိုပါတော့ချမ်းသာခြင်းတဲ့ဟာချမ်းသာခြင်းလိုက်တာဆိုယုံနဲ့ချမ်းသာမလာဘူးငါရွှေတင်းကငါပြလို့ချင်တယ်ဘေးအချိန်ဘေးကာလအတွင်းရချင်တယ်အဲ့ဒီလိုတိတိကျကျရေမှန်းတဲ့အခါကြတော့မှအဲ့ဒါဆိုဘာလို့ရမလဲနီလန်းရှာဖြစ်လာမယ်နီလန်းတွေ့တော့ထလို့လို့တော့ကိုလို့ချင်တဲ့ရွှေတင်းကငါပြတကယ်ရလာတာငါပြရပြီဆိုရင်ဆေပြရဖို့မခေရင်ဘူးပြ20လဲထုံနီး၎င်းနောက်ကြတော့ရာကနန်းထောင်ကနန်းရေမှန်းပြီးစူးစမ်းတဲ့အခါတထေးဖြစ်လာတယ်။အလိုဆန္ဒတေးသေးကစပြီးတိတိကျကျချမှတ်တိတိကျကျနီလန်းရှာတိတိကျကျလှုပ်တဲ့အခါတဖြည်းဖြည်းကျင့်တာရလာပြီးအလိုဆန္ဒကြီးကြီးမားမားတွေအထမြောက်အောင်လဲလှုပ်တက်ကင်တက်လာတယ်။အရေးကြီးတာကရေမှန်းချက်မထွေပြားဖို့အလိုဆန္ဒတွေများပြားရိုးထွေးမနေဖို့ပြီးတော့ရေမှန်းချက်နဲ့ကျွမ်းကျင်မှုအလိုဆန္ဒနဲ့ပြည့်မြောက်အောင်အကောင်အထည်ဖို့တဲ့အတွေ့အကြုံအဲ့ဓာတွေညီညွတ်မျှတဖို့လိုတယ်အတွေ့အကြုံရှိလာကျွမ်းကျင်လာတာနဲ့အမျှရေမှန်းချက်ဆန္ဒကိုလိုက်ရောညီထွေမြင့်တင်သွားခြင်းအဖြစ်တဖြည်းဖြည်းကြီးပွားအောင်မြင်လာမယ်ကျွန်တော်စာကူးတမားဘဝမှာရှိစဉ်ကတနေ့ကုန်တနေ့ခန်းရှင်စည်းပြားမှာစာတွေထွင်းရတယ်တနေ့လုံးခါချီအောင်လှုပ်ပြီးတဲ့အခါကြီးညီပြားတပြားနှစ်ပြားရတယ်ဒါပေမဲ့ကျွန်တော်တပြားနှစ်ပြားရတဲ့အချိန်ကျွန်တော်ထက်အများကြီးပိုရတဲ့သူတွေရှိတာကျွန်တော်တွားတွေ့တော့အဲ့ဒီလူတွေဘာကြောင့်ပိုရတယ်လဲဆိုတာအရှင်းလေးပါပဲသူတို့ကကျွန်တော်ထက်အများကြီးတတရဲ့လလပပကူးတက်ပြီးအများကြီးလဲပုံမြန်ကြတာကိုအဲ့ဒါနဲ့ဒီလူတွေထက်မကငါရရမယ်ဆိုတဲ့စိတ်နဲ့ကျွန်တော်ကြိုးစားတယ်အလုတ်သေးစိတ်ပါလက်ပါနဲ့တကယ်မြုပ်နံပြီးလှုပ်တော့များမကြာခင်ပဲတိတိတာတာကျွမ်းကျင်လာတယ်လက်ရကောင်းလာတယ်မြန်လဲမြန်လာတယ်နောက်ကြတော့ကျွန်တော်ထက်စာချက်များများပူရင်းနိုင်တဲ့လူမရှိတလို့ဖြစ်လာတယ်အရေးအချင်းတက်လာတာနဲ့အမျှအကျိုးခံစားခွင့်ကလည်းတပြိုင်တည်းတွေးပြီးတက်လာတယ်ကျွန်တော်အာထုံမှုကိုအတိအမှတ်ပြုဖို့အလုရှင်စီ6ကြိမ်တွားပြောနေစရာမလိုဘူးလုပ်ငန်းကျွမ်းကျင်လာတာနဲ့အမျှဝင်ငွေကလည်းလိုက်ပြီးတိုးလာတာတဘာဝပါပဲအသက်ပညာဒီလဲပညာစွမ်းထက်လေကြေးများများရလေပညာစွမ်းထက်ဖို့အတွက်နီးနာတွေသူများထက်တတ်အောင်လေ့လာရတယ်ကရိယာတစားပလာကိုင်းတွင်းရာမှာသူများထက်ကျွမ်းကျင်အောင်လေ့ကျင့်ရတယ်ရှေ့နေရှေ့ရအလုံးနဲ့အသက်မွေးဝမ်းကြောင်းရတဲ့လူဟာဥပဒေ
Pinya chuan chin de a cha po ku miya ne taing bin ni no ya de. Tu miya a tui chong dui pinya yu ya de. Si pinya ne a te mui wan chong piu de lu de ka le. A la tu be. Yoga ke sa, sewa ke sa, ma piya si pu ya, ma ta ya de. Kong te pui sa miya le to ni be. Ko lo ngam ma chuan chin ne. Tam yao ne ao a miye a to ne ya de. Lu de ye a ye ke sa dui ha. A miye piao le ne de lo. Pinya ya tui ka le ma piya tu pua ni ta de. Pa chong le so do. Ko pinya ko lo ngan to te ao. Cho sa a to te lu de ka a miye a to ne cha ra ko. Ta ne a mi lai nai ma. Ko lo ngan ne pe ma a miye. She danga si ao cho sa ni ma. Ao miin shin tam ma. Po po lio lio ne yen. Nau cha chang ke ma. Lu tiao ya bua a miye phun pio to te ne po. A miya cha ma. Ao miin tu. Gong te ka si tu tu a phe yat ti ne nai po. A ye ji de a chet te yat di ma ta set te pio chen te re. E ra ga ko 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 le za mu si ye be. Ko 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 ma le za re lu go a cha lu miya ga le za cha ma mo ho pu. E di do a miya ye le za mu khan ya tu tu phe la ye twa. U swa patama ko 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 le za mu piu ya le me. Mimi ko ko le za de a piu a mu a chen a chan tu ye. Mwe miu jin chan ya le me. E da dwe te ka a ye ji da de cho go pyo ya yin. Tu da ba si ka a jwe yu da. Che nga da dwe go. A lien a miyan zon. Pi che de a le a jen mwe po. Pi do ku piya ma pi nai lau de a ta he ta ti. Nyam ya ji ma che nga po. A jwe mu yu po. Ko mi ta su ye. Chi mon zaka. Che zu tin zaka. So chen kan ya ao. Mi ta su go. Kuyo sai ta po. Ma to da sa mi mi kwe lun ke di si do. Chan si te mimi paen pi si miya ne patel lo a ngien poa chen ma si ya ao. Ti cha de mat tam ma ya du ne tukwa. Te dan sa da bo miyo ye ta po. Kan cha ma so tuku ku chao ti khai nit na cha. Do kha yao cha tu miya a po. Sa na si ta pi mimi tan nai de a tai a ta a tui nga. Tha paan ku ni po. Mimi ne ni cha ki min tu a po. Nau ne sao ma chen. Len ni sao ma chen miya chi min po. Asashi da dui ba be. Edi do pen chong ne do. Basa ik pye tin la ang. Gu za be me se ni miya te ka tatama miyao ne. Nao song pye de se ni di. Lo ngam ma po pi. Pan na juan jian ang. Ma pya si bu le la chen a pye. Mimi ye lo ngam suan ye dom ho. Ngui cha mu suan ye do te ang sang yue po ne. Da pe ka le mimi go. Go le za ro po go du u pi ang mimi ye a piu mu miya go. Saong ten le jin po so da be pi ba de. Mimi go go le za chen mimi ye a ye a tui to te te me la mu go a gu yong ji chen. Sa da rui chang lo ngang kai ngang ma. Aung miin bi mimi ye a lo san da rui. Ten ne te cha po yue pie wa la ba le me. Chino di ne ti ten piya ke de pen chong do pa san ee. Pye tin ye se ni kuna cha ha. Chano ye bwa te tan te shao. Koko tan yashi ke de ao miyen mu a tui a chou miya te ka. Thou yu yashi ke da phi ba de. Tana o sa chui wa chen de poko tan. Di se ni miya a tan. Lai na chin tong chen phi. Chano ni tu ao miyen mu. Ya ba lik me lo. Tek tun piyo so chen ba de. Baby lo ha. Kamiya ro ten da te. A miya ji. Chan da chui wa re miyo ba. Di miyo ha di te maka to te jipwa ba le o me. Di miyo ma kamiya ro a leng atwe chanta nang de akwin lan dwe a pie wa si ne de so da. Yong ji tha cha ba. E di akwin lan dwe go ya yu cha. Khan za cha ba. Chanta aung jwe wa aung. A to cha zan ba. Go dan jo za aung min bide akha ma le. Go aung min ke te ni na. Ni di ya dwe. Jipwa chanta ye a le a jen dwe go. The chado baby long ta, ni nao ta chim ya go, ya ya yo yo da bo ta ji swa, hui nga cha ba. Du do le jibwa chan ta chin sik, te tan la aung, jibwa ye etwa, da ge a tok jo ban la cha aung, taik dun no zo cha ba. Baby long ye da na ok sa, dwe ha miya we lo ma go nai ba wu lo chuno, pyo cha lai baya zi. Siya pimin bada dian su ta de baby lo ma a chan ta zon po ku su de sao te ka ni. Nao ta po mo kao mo de a pai miya ko sele na sin khan za ne po de chino mi ma audio sto chanel e go subscribe lo ta li me lo miyo lin ba re kya.
ชิชูน้าทองเบเรลูเอยอกสุดท้ายของเจซูมายติมาเลยครับเนี่ย